မင်္ဂလာပါရှင်ဒီကနေ့စီရင်နိုင်ရဲ့တည်င်းမမှန်စီစဉ်ကနေတင်ဆက်ပေးမှာကတော့ဒေါက်အောင်ဆန်းစုကြည်ကိုပြစ်ဒဏ်အလုံးလူငင်းခွင့်ပြုလိုက်ပြီဆိုတဲ့တည်င်းအမှားပဲဖြစ်ပါတယ်ဒီအကြောင်းကိုတော့ပြစ်ဒဏ်အလုံးလူငင်းချမ်းသာခွင့်ပြုလိုက်ပြီဆိုတဲ့ခေါင်းစဉ်နဲ့ရုပ်သံဗီဒီယိုတစ်ခုကိုဖြန့်ဝေထားကြတာပါတကယ်တော့အဲ့ဒီဗီဒီယိုကိုတရားဖွင့်ကြည့်ပြီးနားထောင်မယ်ဆိုရင်2010ခုနှစ်ကရုပ်သံဗီဒီယိုကိုပြန်ပြီးအသုံးပြုထားတဲ့တည်င်းအမှားဆိုတာကိုသိနိုင်ပါတယ်အဲ့ဒီဗီဒီယိုဟာ MRTV တည်င်းဌာနကနေတည်င်းကြေညာနေတာဖြစ်ပြီးဒေါက်အောင်ဆန်းစုကြည်ပဦးအောင်ဆန်းအားပြည်ထောင်အလုံးကိုလူငင်းချမ်းသာခွင့်ပြုလိုက်ခြင်းဆိုပြီးပြောဆိုထားပါတယ်။ပြည်ထောင်ဝန်ကြီးဌာနမြန်မာနိုင်ငံရဲတပ်ဖွဲ့ရဲချုပ်ဗိုလ်မှူးချုပ်ခင်အေးကဒေါက်အောင်ဆန်းစုကြည်နေအိမ်တွားရောက်၍ရှုတ်ပေါ်ပြောင်းလဲလိုက်တဲ့ပြည်ထောင်ကာလပြည့်သည့်2010ခုနှစ်နိုဝင်ဘာလ13ရက်နေ့မှာပြည်ထောင်အလုံးကိုလူငင်းချမ်းသာခွင့်ပြုလိုက်ကြောင်းပြည်ထောင်ဝန်ကြီးဌာနရဲ့အမိန့်ကိုရှင်းလင်းဖတ်ကြားပါတယ်ဆိုပြီးပဲဖြစ်ပါတယ်။ဒေါက်အောင်ဆန်းစုကြည်ပဦးအောင်ဆန်းအားပြည်ထောင်အလုံးကိုလူငင်းချမ်းသာခွင့်ပြုလိုက်ခြင်းပြည်ထောင်ဝန်ကြီးဌာနမြန်မာနိုင်ငံရဲတပ်ဖွဲ့ရဲချုပ်ဗိုလ်မှူးချုပ်ခင်ရီသည်ဒေါအောင်ဆန်းစုကြည်၏နေအိမ်သို့တွားရောက်၍ဒေါအောင်ဆန်းစုကြည်အားရှော့ပေါ့ပြောင်းလဲလိုက်သောပြစ်ဒဏ်ကာလပြည့်သည့်2010ခုနှစ်နိုဝင်ဘာလ13ရက်နေ့တွင်ပြစ်ဒဏ်အားလုံးကိုလူငင်းချမ်းသာခွင့်ပြုလိုက်ကြောင်းပြည်ထောင်ဝန်ကြီးဌာန၏အမိန့်ကိုရှင်းလင်းဖတ်ကြားပါသည်အဲ့ဒီသတင်းအမှားကိုတော့သိတဲ့သူတွေရှိသလိုမသိတဲ့သူတွေအများအပြားရှိနေပြီးတော့ပြန်လည်မျှဝေထားကြတာကိုမြင်တွေ့ရပါတယ်။ဒါကိုကြည့်ချင်းအပြင်ဒေါက်အောင်ဆန်းစုကြည်ကိုပြစ်ဒဏ်အလုံးလူငင်းခွင့်ပြုလိုက်ပြီးဆိုပြီး2010ခုနှစ်ကသတင်းကိုပြန်ပြီးဖြန့်ဝေထားတာကပြည်သူလူထုကိုထင်ရောက်ထင်မှားဖြစ်စေတဲ့သတင်းအမှားသာဖြစ်ကြောင်းစီအန်အိုင်းရဲ့သတင်းမှားမှန်စီစဉ်ကနေတင်ဆက်ပေးလိုက်ပါတယ်။